မင်္ဂလာပါဒီဗီဒီယိုမှာကျတော့ကျွန်တော်တို့ adverb အကြောင်းကိုလေ့လာကြည့်အောင် adverb မှာကျွန်တော်တို့ adverb ကadjective ကိုအထူးပြုတယ်ကရိယာကိုအထူးပြုတယ်ကရိယာဝိသေသနကိုအထူးပြုတယ်ဆိုတော့ဒီ၃ခုကိုအထူးပြုတယ်ဒါကိုမှတ်ထားရမယ် adjective ကိုအထူးပြုတယ် verb ကိုအထူးပြုတယ်ကရိယာဝိသေသနကိုအထူးပြုတယ်adverb ပေါ့သူ့ကိုယ်သူလည်းအထူးပြုတယ်ဒီ၃ခုကိုအထူးပြုတယ်ဆိုတော့ဘာကိုဖော်ပြတယ်လဲဆိုတာကဒီအောက်မှာအမိုးအရာအတိုင်းအတာအချိန်နေရာဒါတွေကိုဖော်ပြတယ်ဆိုတော့ကျွန်တော်တို့မှတ်ထားလိုက်ရင်ရပြီ how နဲ့မေးလိုက်မယ်အမိုးအရာမှာ how နဲ့မေးလိုက်မယ်ဆိုလို့ရှိရင်ဒီ how နဲ့ဖြေရမယ်အဖြေအလုံးကတော့ဒါအမိုးအရာ manner ပေါ့နော် manner how much နဲ့မေးလိုက်ပြီဆိုရင်သူရဲ့အဖြေကအလုံးက adverbအချိန် how often နဲ့မေးလိုက်ရင်သူ့ရဲ့အဖြေအလုံး adverb when နဲ့မေးလိုက်ရင်သူ့အဖြေအလုံး adverb အချိန် where နဲ့မေးလိုက်ရင်သူ့အဖြေအလုံး adverb ဖြစ်တယ်ဆိုတော့နေရာကိုပြတာလဲ adverb အချိန်ကိုပြတဲ့စကားလုံးတွေအလုံးလဲ adverb အချိန်အတိုင်းအတာအမိုးအရာအလုံးဟာဆိုလို့ရှိရင် adverb ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ adverb အမျိုးအစားတွေဘယ်လောက်ရှိသလဲဆိုတော့ကျွန်တော်ပြန်ကြည့်ရမယ်ဆိုရင် adverb of time, adverb of frequency, adverb of place, adverb of manner, adverb of affirmation and negation, adverb of degree, interrogative adverb, relative adverb ဆိုမှ၈ခုတောင်မှရှိတယ်နော်အဲ့တော့၈ခုတွေကဘာလဲဆိုလို့ရှိရင်ဒီမှာဥပမာတွေလည်းဖော်ပြထားတယ်ဒါအချိန်နေရာအပြုအမူနော်ဒါကသဘောတူတာညင်းခုန်ညင်းဆိုတာမျိုးနော်သဘောနဲ့ပြောချင်တဲ့အရာတွေလို့ရှိရင် degree เนาะဘယ်လောက်ထိအတိုင်းအတာထိဖြစ်တယ်လဲဆိုတဲ့အခြေအနေမျိုးမှာဖော်ပြမဲ့ adverb တွေအမေးစကားလုံး adverb တွေဒီ relative adverb တွေဒါတွေလည်းရှိပါတယ်။တော့ဒါတွေကကျတော့ကျွန်တော်တို့တီးထားတင်တာပေါ့နော်။ဒါတီးထားတင်တယ် adverb of time ဒါကတော့ adverb of frequency ဆို never ဆိုရင်0နော်0ရာခိုင်နှုန်းဘယ်တော့မှဘာမှမလုပ်ဘူး never ပဲ rarely နော် seldom နော်ခေးတယ်ပေါ့နော်လာခေးတယ်တွားခေးတယ်ဆိုရင် occasionally ရံဖန်ရံခါ sometimes ဆိုတော့ခါတည်းရန် often ဆိုမကြာခဏနော် generally နော်များတော့အဖြစ် usually လာလေးရှိတယ်ဆိုရင်အဲ့လိုမျိုးပေါ့နော် always ဆိုလို့ရှိရင်ဆိုတော့အမြဲတမ်း everyone always speak well of Mark she usually fed her cat cheap cat food အဲ့လိုမျိုးဒီမှာဥပမာလည်းပြထားပေးတာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါပါရှိသေးလေးဆိုတော့ဒါ adverb of place နေရာတွေနောက်တစ်ခါ manner adverb manner ဆိုတာကဒီလိုမျိုးဒီ gently generously နော်စတာတွေပေါ့နော်ဟုတ်ပြီနောက်တစ်ခါဒါ affirmations and negation adverb of degree ဒါ degree တွေဖြစ်တယ်ဘယ်လောက်ထိအတိုင်းတာလဲ extremely fairly entirely အားလုံးတစ်ခုလုံး greatly hardly အဲ့လိုမျိုးဒါ why ဒါအမေးတာပေါ့နော် why where when how ဒါသူတို့ရဲ့အဖြေနော် the answer is an adverb သူတို့ရဲ့အဖြေအားလုံးကတော့ adverb ဖြစ်တယ်နောက်ဆုံးကြတော့ဒီ relative adverb ဆိုတာ time when where why နော်ဒီလျှောက်လုံးမှာဒါတွေပဲပါနေတယ်အဲ့တော့ကျွန်တော်တို့ဒီဝစင်က10မျိုးကိုခွဲခြားဖို့တော့စဉ်းစားလိုက်ရင်တော့ခက်မလို့လို့ပဲဒါပေမဲ့ဒီသူအထူးပြုချက်နော်သူရဲ့ဖော်ပြချက်တွေကိုတေချာစဉ်းစားပြီးမှမှတ်ထားမယ်ဆိုရင်ဟိုမခက်တော့ဘူးနော်လွယ်လွယ်လေးဖြစ်သွားရင်အဓိကကြတော့ဒီလိုမျိုးဒါမှတ်ထားရမှာဖြစ်ပါတယ်အဲဆိုလို့ရှိရင်တော့ဒီဝကြမှာတွေးလိုက်တဲ့နဲ့ဒါကဘာကိုအထူးပြုထားတယ်လဲဘာအဓိပ္ပာယ်ကိုဖော်ပြတယ်လဲဆိုတော့အချက်လေးတွေကိုစဉ်းစားလိုက်ပြီးဆိုရင်တို့ကဒါ adjective လား verb လား noun လားနော် adverb လားဆိုတာကိုတခါတည်းပေါ်လာမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်